ဒီလုပ်ငန်းနဲ့ငါနဲ့တော့အကျိုးမပေးတော့ဘူးကွာ။ကိုလောက်ကတီးတိုးရေရေပြောဆိုကဆက်လက်ကိုတွင်းတွင်းဖွာနေပါတယ်။ဆက်လက်ကိုဖွာရင်ကနေကန်းကြီးကိုရီဝဲစွာကြည့်နေတယ်။အဲ့ချိန်မှာပဲ။နောင်ကြီးဆက်လက်မီလေးတရုံးလောက်ပါ။လူတစ်ယောက်ကဆက်လက်မီညီရန်လာတော့နေ။ဒါကြောင့်လက်ထဲကဆက်လက်ကိုပေးလိုက်တယ်။ကိုလောက်ကရန်ကုန်မြို့ပေါ်ယုံမှာကုံရောင်းပြီးပြန်လာခဲ့ခြင်းဖြစ်ပြီးတော့မြမကျုံမမျိုးတစ်မျိုးကရန်ကုန်မြို့ပေါ်ယုံတွေကိုကုန်ပစ္စည်းတွေတင်ဖို့ရောင်းချနေတဲ့ကုန်တဲ့တယောက်လည်းဖြစ်ပါတယ်။ကိုလာဦးကဒီနေ့လုပ်ငန်းရသည်စတင်လုပ်ကံခြင်းကစပြီးအရှုံးနဲ့သာရင်ဆိုင်ကြုံတွေ့နေကြရသူဖြစ်ပြီးတော့အခုလုပ်ငန်းရသည်နေ့ဝက်ကြိုးချိန်ထိတရှုံနဲ့ရှုံနေကြရတာကြောင့်တော်တော်လေးကိုအထိနာခဲ့ပြီးဖြစ်ပါတယ်။ဒါကြောင့်မဲလုပ်ကံနေတဲ့လုပ်ငန်းကိုစိတ်နာစွာပြုလာပြီးအခုလည်းကုန်ရှုံးလာခဲ့ပြန်ပြီးကုန်ရှုံးလာခဲ့တဲ့ထဲမြို့ပြန်တင်မပေါ်မှာလည်းနေရမရခဲ့တာကြောင့်တင်မအောင်မှာဖြစ်တယ်လို့လိုက်ပါခဲ့ရတယ်။ဒါကြောင့်တယောက်တည်းစိတ်ပြတ်စွာရေရွပြောဆုံနေခဲ့ခြင်းဖြစ်ပြီးတော့အဲ့ချိန်မှာပဲလူတယောက်ကဆက်လိမ်ပြီးလာတောင်းခဲ့တာကြောင့်တောက်ရက်ဆာဆက်လိမ်ကိုပေးလိုက်တယ်။ဆက်လိမ်ပြီးတောက်ကသူ့ဆက်လိမ်ကိုမင်းညှိပြီးတော့ပြန်ပေးလိုက်ပါတယ်။အဲ့နောက်ဟိုလူကပြောတယ်။နောင်ကြီးကိုကြည့်ရတာတခုကိုစိတ်ညစ်ပုံရနေတယ်။ဘာတွေများစိတ်ညစ်နေရလဲဗျာ။ဆက်ဆုတာတော့မဟုတ်ဘူးနော်။နောင်ကြီးကဘယ်အထိခီးသွားမှလဲ။ဒါကြောင့်ကိုလာဦးကအဲ့လူကိုကြည့်ပြီးတော့ပြန်ပြောတယ်။ကျွန်တော်ကမျိုးကနေတစဉ်ရွာထိခီးဆက်ရအောင်ပါ။နောင်ကြီးကိုကြည့်ရတာစိတ်ညစ်နေပုံရတယ်။ဟိုလူကထပ်ပြီးတော့မေးလိုက်ပြန်ပါတယ်။ဒါကြောင့်ကိုလာဦးကပြန်ပြောတယ်။ဒီနှစ်အလုပ်လုပ်ရတာအဆင်ကုန်ပြေဘူးဗျာ။ဘာဖြစ်လို့လဲ။ကိုလာဦးကတယောက်တည်းစိတ်ညစ်နေကြရကနေစကားပြောဖို့ရလာပြီဖြစ်တာကြောင့်သူ့ရဲ့ဖြစ်စဉ်ဖြစ်ရပ်တွေကိုရင်ဖွင့်ပြောပြတယ်။ဒါကြောင့်ဟိုလူကဖြစ်မှဖြစ်ရလေဗျာ။ဒီတိုင်းဆိုရင်တော့ဒီနှစ်ပိုင်းထဲမှာနောင်ကြီးကတော်တော်ညံ့နေတာပဲဟုတ်တယ်ဗျာဘာလို့လို့အဆင်ကုန်မပြေဘူးအင်းကမိန်းမနဲ့တောင်စကားပြောရတာအဆင်မပြေဘူးဗျာဒါဆိုကျွန်တော်တို့ဆရာကြီးနဲ့ခဏလောက်လိုက်တွေ့ပါလားဘယ်ကဆရာကြီးလဲဆရာကြီးကခန္ဓာကြီးခီးထွက်ပြီးတော့တရဝရီရဲ့အသက်ကိုအခက်ခဲတွေကိုကိုကြီးဖြည့်ရှင်းပေးနေတာအခုသင်မောအပေါ်ထက်မှာပါလာတယ်သူကကျွန်တော်ကိုအောက်ထက်မှာတောကတဲ့တယောက်ပါလာတယ်အဲ့ဒီတောကတဲ့ကမကြခင်ကန်ကောင်းတော့မှာမင်းတော့ရှာစမ်းဆိုပြီးလှုပ်လိုက်တာကျွန်တော်လဲဆရာကြီးအမိန့်ရှိလို့သာအောက်ထပ်ဆင်းလာခဲ့ရတာတော့ကတဲ့ကဘသူဆိုတာဘယ်လိုလုပ်ပြီးသိနိုင်မှာလဲဒါနဲ့ဟိုကြီးကြီးကြီးနေတော့မှာဆက်လက်တောက်ချင်တာနဲ့နောင်ကြီးစီမှာဆက်လက်ပြီးတောက်မိတာတိုက်တိုက်ဆန်ဆန်ပဲနောင်ကြီးကဆက်ညစ်နေတယ်လို့ဖြစ်တယ်ဒါကြောင့်ဆရာကြီးပြောတဲ့တော့ကတဲ့ဆိုတာနောင်ကြီးကိုပြောတာဖြစ်နိုင်တယ်ဒါကြောင့်ကိုလာဦးကပြန်ပြောလိုက်ပါတယ်ဟုတ်မယ်မထင်ပါဘူးဗျာခမရဆရာကြီးကိုကျွန်တော်မှမသိတာ။နောင်ကြီးကမသိပေမဲ့ဆရာကြီးကသိနေလို့ကျွန်တော်ကိုရှာခိုင်းတာ။လာပါ။နောင်ကြီးတို့အကျိုးထူးရင်ထူးမှာပါ။အဲ့လူကအတင်းအာဓမခေါ်နေတာကြောင့်ကိုလှောက်ကအာနတ်စွာနဲ့ပြန်ဖြေလိုက်ပါတယ်။ဒါနဲ့ဆရာကြီးကိုညံပူစာကဘလောက်ခရောရမှာလဲ။နောင်ကြီးတပြားမှပေးစရာမလိုဘူး။ပေးခြင်းပေးဆရာကြီးကတောင်ပြန်ပေးလိုက်အောင်မယ်။ဆရာကြီးကိုတပြားမှပေးစရာမလိုဘူးလို့ဆိုတာကြောင့်ကိုလာဦးတယောက်အဲ့လူနဲ့လိုက်သွားပါတယ်။ဆရာကြီးကအပေါ်တဲ့အခန်းကနေလိုက်ပါလာခဲ့ခြင်းဖြစ်တယ်။အဲ့လူနဲ့ကိုလာဦးတို့ဆရာကြီးခန်းကိုဝင်လာခဲ့ကြတယ်။ဆရာကြီးကိုလူရတယောက်ကနှိမ်နှင်းပေးနေတာကိုတွေ့ရပါတယ်။ကိုလာဦးတို့ဝင်လာတာနဲ့ဆရာကြီးကစေးကြိုပြီးတော့ပြောဆိုတယ်။မောင်ဖေးကဘယ်လိုဆိုလို့လဲတွေ့အောင်ရှာနေတာပဲ။မောင်ဖေးဆိုသူကကိုလာဦးကိုခေါ်လာသူဖြစ်ပြီးတော့အဲ့နောက်ကိုလာဦးနဲ့မောင်ဖေးတို့ကဆရာကြီးရှေ့မှာရိုသေစွာပဲထိုင်နေကြတယ်။အဲ့နောက်မောင်ဖေးကဆရာကြီးကိုမေးလိုက်တယ်။ဆရာကြီးရှာခိုင်းတဲ့တော့ကတယ်ဆိုတာဒီနောင်ကြီးလား။သိကြတာပေါ့ကွယ်။လောလောဆယ်တော့သူကနေပါဦး။နာမည်ဘယ်လိုခေါ်လဲ။ကိုလာဦးပါဆရာကြီး။ကိုလာဦးကသူ့နာမည်ကိုပြောပြလိုက်ပါတယ်။အဲ့နောက်ဆရာကြီးကဆက်ပြောတယ်။လောလောဆယ်မှာတော့ကိုလာဦးကတော့ကတယ်တယောက်ပဲ။ဒါပေမဲ့သူမျက်နာကမှုရတော့မှမျက်နာပဲသူက900တွဲမှာတန်းကြွယ်တထေကြီးဖြစ်တော့မယ်လူဗျာကိုလာဦးကိုဆရာကြီးက900တွဲမှာတန်းကြွယ်တထေဖြစ်တော့မယ်လူပြောဆိုလိုက်တာကြောင့်ကိုလာဦးတအံ့တော်ဖြစ်သွားခဲ့ရတယ်ဒါကြောင့်မောင်ဖေကဝန်ရောင်ပြောဆိုတယ်ဒီကအကိုကြီးကိုလာဦးကဘလို့ဖြစ်လို့900တွဲမှာတန်းကြွယ်တထေကြီးဖြစ်လာမှလဲဆရာကြီးဒါကြောင့်ဆရာကြီးကပြောတယ်
မင်းတို့ကတော့ဘယ်သိကြအောင်မလဲနောက်တော့မင်းတို့လည်းဆရာကြီးလိုပဲတည်လာကြလိမ့်မယ်ကိုလောင်ရဲ့မျက်နှာမှာမှုပိုးနေပေါင်းနေပြီဒါကြောင့်ကိုလောင်ရဲ့မျက်နှာကိုဝမ်းကြည့်လိုက်ကြတယ်ကိုလောင်ကလည်းသူ့မျက်နှာကိုရောင်ရမ်းပြီးတော့ဆန်းလိုက်မိပါတယ်အဲ့နောက်ဆရာကြီးကဆက်ပြောတယ်မင်းတို့တွေဘယ်တွေ့နိုင်မှာလဲဒါကပညာမျက်စိနဲ့မှတွေ့နိုင်တာဒီနေ့ကစားပြီးခုနှစ်ရက်တွဲမှာကိုလောင်ရဲ့ခြံထဲမှာမှုပိုးတွေပေါက်လာလိမ့်မယ်မို့ဖို့နေတဲ့နေရာမှာကိုလောက်ရဲ့အတေဘွားကပစ္စည်းဥစ္စာတွေရှိတယ်။ကိုလောက်အုံးနေနဲ့ဆရာကောင်းရှာပြီးတော့ရအောင်ယူသိခြင်းနဲ့ဆရာကြီးပြောဆိုနေတာမယုံရခက်ယုံရခက်ဖြစ်နေတာကြောင့်ကိုလောက်ကိုပါဆက်ပြောရမှမသိဖြစ်နေပါရဲ့။အဲ့နောက်ဆရာကြီးကဆက်ပြောလိုက်ပြန်တယ်။ကိုလောက်ကိုရွာပြန်ရောက်ရင်တော့ခြံတစ်ချံလုံးကိုရေးရဆိုးရွှဲနေအောင်ဖြန့်ပါ။ခုနှစ်ရက်တွေမှာကိုလောက်ရဲ့ခြံထဲမှာဟိုတကော့ဒီတကော့နဲ့မှုဖို့နေပေါက်လာလိမ့်မယ်အဲ့ဒီမှုဖို့နေရဲ့နေရာတဲ့နေရာကိုပေါက်တုနဲ့တစ်ချက်ပေါက်လိုက်ပြီးဆက်တူပါနေရာမှန်ရင်တော့ကိုလောက်ရဲ့အတေးဘွားကပစ္စည်းတွေကိုရမှာတိတ်ကြတယ်တဲ့နေရာတဲကိုတူးရမှာဖြစ်တယ်တူးတဲ့နေရာမှာမတိတ်လို့နောက်တဲ့နေရာဆက်တူလို့တော့မရဘူးနော်နောက်ဘယ်နေရာမှာတူတူရနိုင်မှာမဟုတ်တော့ဘူးဒါကြောင့်ရှိတဲ့နေရာတိတ်ကြမှဒီပစ္စည်းတွေကိုရမှာဒီတော့ဆရာလိုတယ်သိနိုင်တာဆရာပဲသိနိုင်မှာဆရာကောင်းကိုရှာပါခုနှစ်ရက်တွဲမှာတူပါသူတို့ရရင်တော့သုံးပုံတစ်ပုံကိုလှူပါခုနှစ်ရက်ကကြော်ရင်တော့မရနိုင်တော့ဘူးကိုလောက်တယောက်တူရသွားခဲ့ပါတယ်အတေးဘွားကပစ္စည်းလို့ပြောတာကြောင့်ဘာတွေများပါလဲလို့စိတ်ဝင်စားနေမိခဲ့တယ်အဲ့ဒီပြင်ခုနှစ်ရက်ကြော်ရင်မရနိုင်ဘူးလို့ဆိုပြန်တာကြောင့်ကိုလောက်ကဆရာကြီးကိုပြောလိုက်ပါတယ်ဆရာကြီးလိုက်တူပေးပါလားဆရာကြီးရက်ကတိတ်ကနေတော့ကျွန်တော်ဆရာရှာဖို့လေအချိန်မရှိတော့ပါမဖြစ်ဘူးကွယ်ကျုပ်မှာဖျားတဲ့ဖို့ကိစ္စကရှိတယ်ဆရာကြီးကပဲကျွန်တော်ကိုလိုက်ရှာခိုင်းခဲ့တာမဟုတ်လားကျွန်တော်ကိုကိုညီကယ်တင်ပေးပါဆရာကြီးရဲ့မဖြစ်ဘူးကျုပ်ဖျားတဲ့ဖို့ကိစ္စကိုဖျက်လို့မဖြစ်ဘူးဖြစ်နိုင်ကိုညီလိုက်ပါလားဆရာကြီးရဲ့ကိုလာဦးကသူ့အကြောင်းတွေကိုကျွန်တော်ကိုပြောပြခဲ့ပါတယ်သူတော်တော်လေးကိုဒုက္ခရောက်နေခဲ့တာနောက်ပြီးတော့ဆရာကြီးခုတော်မဲ့ကနားကြီးကလည်းဖျားတယ်ဖို့အလှူခံသွားမယ်ကိစ္စပဲတကယ်လို့ကိုလာဦးကိုဆရာကြီးကတင်လို့ကိစ္စအောင်မြင်ရင်ကိုလာဦးကလည်းဆရာကြီးဖျားတယ်ဖို့ပြန်ပြီးတော့လှူဒန်းနိုင်တာပဲဒါတော့ဆရာကြီးဒိတ်ထန်အောင်မြင်ကိုလာဦးကလည်းတန်းကျက်တဲ့ဖြစ်တားရှိအောင်ထမ်းလာတဲ့ကိစ္စပဲဆရာကြီးဖြစ်နိုင်ရင်ကိုညီပေးလိုက်ပါဆရာကြီးရဲ့မောင်ဖေးကပြောလိုက်တာကြောင့်ဆရာကြီးတူရသွားခဲ့တယ်ဒါကြောင့်အားလုံးကဆရာကြီးဘာပြောမလဲဆိုတာကိုစိတ်ဝင်စားနေပါလေအဲ့နောက်ဆရာကြီးကကိုလှဦးကိုပြောတယ်ကိုလှဦးပြောပါဆရာကြီးခမည်းပစ္စည်းတွေကတိမ်တန်းကလေးမကတန်နေဒီတော့ကျုပ်ကိုဂရီတစ်ခုပေးနိုင်မလားဘာဂရီများလဲဆရာကြီးခမည်းရဲ့ပစ္စည်းတွေကိုခမည်းမျက်စိရှိမှကိုယ်တိုင်ကိုကြမြင်တွေ့ရမယ်ခမည်းအိမ်မော်ကိုရောက်လာစေရမယ်ဒါပေမဲ့ချက်ချင်းကင်တွေတုံးဆွဲလို့မရဘူးခုနှစ်ရက်ပြည့်မှကင်တွေတုံးဆွဲလို့ရမှာဒီတော့ခမည်းရဲ့တေဘောကပစ္စည်းတွေကင်တွေသုံးဆွဲနိုင်တဲ့အချိန်ထိကျုပ်မဆောင်နိုင်ဘူးဒီပစ္စည်းတွေခမည်းမျက်စိရှိခမည်းအိမ်မောရောက်တာနဲ့ဖျားတယ်ဖို့ခမည်းအလုံးကိုတသိလှုပ်နိုင်မလားပစ္စည်းတွေကိုမျက်ဝါးထင်ထင်တွေ့မြင်ရပြီးအိမ်မောရောက်လာမှငွေတသိန်းပေးလို့ရမှာဖြစ်တာကြောင့်ကိုလာအုပ်ကအလွယ်တကူပဲဂရီပေးလိုက်ပါတယ်ဒါကြောင့်ဆရာကြီးကကိုလာအုပ်ရဲ့အတိတ်ဘဝကပစ္စည်းတွေကိုတူးဖော်ပြရန်ကိုလာအုပ်တို့ရွာကိုလိုက်ပါသွားခဲ့ပါတယ်ဒီလိုနဲ့ပဲကိုလာအုပ်တို့ရွာကိုတိုးတိုးတက်တက်ပြန်ရောက်လာခဲ့ကြတယ်။တိုးတိုးတက်တက်ပြန်ရောက်လာခဲ့ကြတယ်ဆိုတာဆရာကြီးရောက်ရှိလာတာကိုလူသိမခံလို့ဖြစ်ပါတယ်။လူသိရင်လူစုလာပြီးတော့ကိုလာအုပ်တို့ရဲ့စီစဉ်ကိုလည်းလူသိပြီးတော့အနောက်ရှက်ဖြစ်မှာဆိုတာကြောင့်ဆရာကြီးရဲ့ဆန္ဒအရလူသိမခံခဲ့ခြင်းဖြစ်ပြီးဆရာကြီးနဲ့တပည့်နှစ်ယောက်ကတော့ကိုလာအုပ်ရဲ့အိမ်ပေါ်မှာတဲခိုခြင်းမပြုဘဲနဲ့အိမ်နောက်ဘက်ကွက်လက်မှာကလပ်ဖြင်းလေးတစ်ခုအလင်းမြန်ထိုးပြီးတော့အဲ့ဒီကလေးဖြစ်နေမှာပဲနေခဲ့ကြတယ်။ဆရာကြီးကသူတို့အတွက်နဲ့ကိုလာအုပ်တို့မိသားစုဒုက္ခမပိုစေချင်ဘူး။အနေထိုင်မကျဉ်းကျပ်စေချင်တာကြောင့်အခုလိုနေထိုင်ခဲ့ခြင်းဖြစ်တယ်လို့ဆိုတယ်။အဲ့ဒီပြင်ကိုလာအုပ်တို့တဲကအိုးခပကန်တွေငားရံပြီးတော့သူတို့ဘာသာသူတို့ချက်ပြုတ်စားတောက်ခဲ့ကြတယ်။ကိုလာအုပ်နဲ့မိသားစုကအိမ်ပေါ်မှာပဲနေပြီးတော့သူတို့မိသားစုကချက်ပြုတ်ကြွေးမွေးတာကိုလက်ခံပါရဲ့အမျိုးမျိုးတောင်းပန်ပြောဆိုခဲ့ပေမဲ့ဆရာကြီးကလက်မခံကိုကြီးတဲဆိုတာကိုကြီးကရောက်มาကောင်းတာကိုကြီးတဲဆိုပြီးတော့
တဖက်သားကိုဒုက္ခပေးတယ်လို့ဖြစ်နေတော့ဆရာကြီးမကြိုက်ဘူးလူ၃ယောက်စီရေးဆိုတာမနေဘူးလေကိုလာဦးနဲ့မတွေ့ရင်လေကျုပ်တို့ကိုဘသားကိုစားနေရမှာပဲဒီတော့ကျုပ်တို့တို့အကြောင်းမထုတ်ဘူးကိုလာဦးတို့မိသားစုကိုကိုကြီးကတင်ခွင့်ရတာကိုပဲကျုပ်ကကျေးဇူးတင်နေတာဒါကကျုပ်အတွက်ပါရမီကုသိုလ်တစ်ခုပဲကျုပ်ပြောတာလက်မခံရင်တော့ကျုပ်ပြန်မယ်ဆရာကြီးကအဲ့လိုပြောတာကြောင့်ကိုလာဦးတို့မိသားစုကဆရာကြီးရဲ့ဆန္ဒတိုင်းလိုက်ရောက်ခဲ့ရပြီးတော့ဆရာကြီးကိုလည်းပုံပေါ်ပြီးတော့အထင်ကြီးသွားခဲ့တယ်ဒီလိုနဲ့ပဲ၃-၄ရက်ခန့်ကြာကိုလာဦးရဲ့အိမ်ဝင်ထဲမှာဟိုတကွက်ဒီတကွက်နဲ့မှုပွင့်နေပေါက်လာပါတယ်ဆရာကြီးပြောဆိုတဲ့အတိုင်းဖြစ်လာတာကြောင့်ကိုလာဦးနဲ့မိသားစုတွေဝမ်းသာအားရဖြစ်နေရပြန်တယ်အဲ့မှာနောက်၃-၄ရက်ကြာမှအဲ့ဒီမှုပွင့်လေးတွေတော်တော်ကြီးလာခဲ့ပြီဒါကြောင့်ဆရာကြီးကတူးဖို့ရမယ့်နေရာကိုညွန်ကြားပြသပေးပြီးတော့အဲ့နေရာကိုရသမဝင်ခပ်ပစ်ခဲ့တယ်လိုအပ်တဲ့ကတော်ဝင်နဲ့အစီရင်နေပြုတ်လို့ပြီးတော့ကိုလာဦးကိုတိုင်းတူးဖို့စီခဲ့တယ်ကိုလာဦးရဲ့အတိတ်ဘဝကပစ္စည်းတွေဆိုတော့ကိုလာဦးကိုတိုင်းတူးရမှာဒါကြောင့်ဆရာကြီးကသူညွန်ကြပြသခဲ့တဲ့နေရာမှာကိုလာဦးကိုတိုင်းကိုစတင်တူးဖို့ခဲ့တယ်ရသမဝင်ထဲမှာဆရာကြီးနဲ့တပည့်နှစ်ယောက်ကိုလာဦးတို့သာရှိပြီးတော့မိသားစုကရသမဝင်အပြင်ဘက်မှာနေကြတယ်တူးဖို့နေတဲ့နေရာအိမ်နောက်ဘက်ဆရာကြီးတို့နေထိုင်တဲ့ကလယ်ဖြင်းတဲ့ညာဘက်မှာဖြစ်ပါတယ်။ဒါကြောင့်သူတို့ပြုလုပ်နေတာကိုရွာတွေကလူတွေမမြင်တွေ့ကြဘူး။အနက်နဲ့ပေကန်တိုးဖို့ပြီးတဲ့အခါဟာဟင်ဝမ်းသာအားရနဲ့ဖြစ်သွားကြကြတယ်။မြေအိုလေးတစ်လုံးကိုတွေ့မြင်လိုက်ရတာကြောင့်ကိုလာအောင်နဲ့မိသားစုအားရဝမ်းသာဖြစ်သွားခဲ့ခြင်းဖြစ်ပါတယ်။ဖြစ်ဖြစ်လုံတော့အိုးကွယ်သွားမယ်။အိုးကွယ်သွားရင်ဘာပစ္စည်းမှရမှာမဟုတ်ဘူး။ဆရာကြီးကပြောဆိုတတိပေးလိုက်တာကြောင့်ကိုလာအောင်ကတူရင်းကိုဖေးချပြီးတော့လက်နဲ့ပင်ရက်ရက်ပြီးတူဖို့တယ်။ဒီလိုနဲ့ပဲအိုးလေးလုံးဝပေါ်လာခဲ့ပြီးဖြစ်ပါတယ်။ကိုလာအောင်ကအိုးလေးကိုမယူတဲ့အိုးလေးကအဖုံးနဲ့ကြားနာစွာပိတ်ထားပြီးတော့ကိုလာအောင်ကအိုးကလေးကိုဖွင့်ရန်ကန်လိုက်တယ်။မဖွင့်နဲ့ကြုတ်ကိုပေး။ဆရာကြီးကပြောလိုက်တာကြောင့်ကိုလာအောင်ကအိုးကလေးကိုဆရာကြီးကိုပေးလိုက်တယ်။ဆရာကြီးကအိုးလေးကိုမန်းမို့ရုပ်ဖက်ပြီးတော့ပရိတ်ရည်တွေနဲ့စေးကြောလိုက်တာကြောင့်ဝင်ပြောင်းသွားခဲ့တယ်။ကိုလာအောင်နဲ့မိသားစုကအိုးလေးကိုစိတ်ဝင်စားစွာကြည့်နေခဲ့ကြပါတယ်။အိုးထဲမှာဘာတွေရှိနေတယ်လဲလို့သိချင်နေတယ်။အဲနောက်ဆရာကြီးကအိုးကလေးကိုစကြည့်ပြီးပြောတယ်။တပိတ်တာကြောကြောလောက်တော့ရှိတယ်။ဟုတ်တယ်ဆရာကြီး။တပိတ်တာကြောကြောလောက်ရှိတယ်။အိုးထဲမှာဘာတွေပါလဲ။ကိုလာအောင်ကပြောဆိုမင်းမြန်နေ။ဒါကြောင့်ဆရာကြီးကအိုးဖုံးကိုဖိဖိချင်းဖွင့်ပြလိုက်တယ်။ဟင်ဟာရွှေမကြီးတောင်းနေပါလားအားလုံးဝမ်းသာအားရဖြစ်သွားကြပါလေ။ဟိုနေပြည့်ရွှေမကြီးတောင်းနေကိုတွေ့မြင်လိုက်ရတာကြောင့်ကိုလာအောင်နဲ့မိသားစုအားရဝမ်းသာဖြစ်သွားခဲ့တယ်။ဒါကြောင့်ဆရာကြီးကပြောတယ်။လောဘစိတ်ကိုထိညာတော့လောဘများရင်ဒုက္ခတွေ့ရတတ်တယ်။လှုပ်ဖို့တမ်းဖို့လည်းစဉ်းစားလှုပ်ရမှာပေါ့ဆရာကြီးရဲ့မလှုပ်လို့ပဲဖြစ်ပါမလဲ။ကိုလာအောင်ရဝမ်းသာအားရပြောဆိုလိုက်ပါတယ်။အဲ့နောက်ဆရာကြီးကအိုးကိုကိုလာအောင်ရှိကိုတို့ပြလိုက်ပြီးတော့ပြောလိုက်တယ်။ကဲကိုလာဦးကြိုက်တဲ့တထောင်ကိုယူကြည့်လိုက်အောင်။အဲ့နောက်ကိုလာဦးကအိုးထဲမှာရှိတဲ့ရွှေမကြီးထောင်တွေကိုမှွေနောက်ပြီးတော့အကြိုက်ဆုံးတထောင်ကိုယူပြီးတော့တေချာပို့တက်ကြည့်တယ်။မိသားစုကိုပြလိုက်ပါအောင်။ဆရာကြီးကပြောလိုက်တဲ့ပြန်တာကြောင့်ကိုလာဦးကမိသားစုကိုပြလိုက်တယ်။မိသားစုကအလူရပဲယူကြည့်ကြပါရဲ့။ကဲတော်လောက်ပြီ။တောင်းအောင်ကြောင်မှာဆရာကြီးကပြောလိုက်တာကြောင့်ရွှေမကြီးထောင်ကိုအိုးထဲကိုပြန်ထည့်လိုက်ကြတယ်။အဲ့နောက်ဆရာကြီးကအိုးကိုကင်ပြီးတော့အိမ်မော်ကိုတက်လာပြီးအိုးကိုဖះစင်ပေါ်မှာတင်ထားလိုက်တယ်။အဲ့နောက်ဆရာကြီးကပြောတယ်။အခုချိန်ကစပြီးတော့မိသားစုအားလုံးနောက်ထပ်9ရက်တက်တက်လို့စားရမယ်။တရားထိုင်ရရမယ်။9ရက်ပြည့်တဲ့နေ့မှာတပိတ်တာလောက်ရှိတဲ့ရွှေမကြီးထောင်တွေကိုခမရတို့ကြိုက်တယ်လို့သုံးဆွဲလို့ရပြီ။ဒီရက်တွင်မှာတော့လုံးဝအိုးဖုံးကမဖွင့်ပါစေနဲ့။9ရက်တွင်ဖွင့်ကြည့်ခဲ့ရင်တော့ခမရတို့ရွှေမကြီးတောင်းနေစားမိတွေခဲတွေပဲမြင်ရလိမ့်မယ်။ဒါကြောင့်နောက်ခုနှစ်ရက်ကြာရင်ကိုလာဦးတို့တန်းချွတ်တဲ့ဖြစ်ပြီးကျုပ်နဲ့ကိုလာဦးဂရိရှိထားတဲ့အတိုင်းကိုလာဦးရဲ့အတိတ်ဘဝကပစ္စည်းတွေကိုတွေ့လဲတွေ့ရပြီးအိမ်မော်လည်းရောက်လာပြီးဒီတော့ကျုပ်ဖျားတယ်ဖို့အတွက်လှုပ်မဲဆိုတဲ့ငွေတသိန်းလှုပ်ဝေးပါကျုပ်တို့မနဲ့ပြန်ခီးဆက်မယ်ကိုလာဦးကစေတနာပြတ်ပြီးမလှုပ်နိုင်ဘူးဆိုရင်လည်းရတယ်ကျုပ်ကဒီတိုင်းပြတ်သွားမှာဟာလှူရမှာပေါ့ဆရာကြီးရေမလှူလို့ပဲဖြစ်ပါမလဲရွှေတပိတ်တာကြောကြောအိမ်မော်ရောက်ရှိနေပြီဖြစ်တာကြောင့်ကိုလာဦးကချက်ချင်းပဲ
ငွေတသိန်းကိုလှုပ်လိုက်ပါတယ်နောက်တနေ့မှာတော့ဆရာကြီးနဲ့ဖွဲ့ပြန်သွားခဲ့ကြတယ်ကိုလောင်နဲ့မိသားစုလည်းဖះဆင်မော်ကရွှေမကြီးတောင်အိုးလေးကိုကြည့်ပြီးတော့ကြည်နူဝန်းသာစွာနဲ့တက်တက်လို့စားတရားထိုင်တဲ့ကုသိုလ်ကောင်းမှုလုပ်တွေကိုလုပ်နေခဲ့ကြတယ်ဘာလုံးမှမလုပ်ပဲတက်တက်လို့စားတရားထိုင်နေခဲ့တာကြောင့်ပတ်ဝန်းကျင်ကတန်အပ်တော်နဲ့နေခဲ့ကြတယ်ကိုလောင်တို့မိသားစုကတော့ဘာကိုမှဂရုမစိုက်တော့ပဲတရားထိုင်နေတက်တက်လို့စားရင်းနေပဲရန်ကုန်မြို့ကိုပြောင်းရွှေ့နေထိုင်ကဘာလုပ်မယ်ဘာဝင်မယ်နဲ့စိတ်ကိုရင်နေခဲ့ကြတယ်ဒီလိုနဲ့ခုနှစ်ရက်ပြည့်သွားခဲ့ပြီဖះစင်မော်ကရွှေမကြီးတောင်အိုးကလေးမှပြီးတော့တေဥတရာယူလိုက်တယ်အဖုံးကိုအตาရဖွင့်ကြည့်တယ်ဟင်ဟာရွှေမကြီးတောင်တွေဘယ်ရောက်သွားပြီလဲရွှေမကြီးတောင်တွေကအုတ်ခဲကျိုးတွေဖြစ်နေခဲ့တယ်ဒါကြောင့်ကိုလောင်နဲ့မိသားစုကြောချားမှဓမြမှန်တည်ခဲ့ရပါတယ်ခုနှစ်ရက်လုံးတက်တက်လို့စားပြီးတရားထိုင်နေကြတဲ့ကိုလောင်နဲ့မိသားစုကဆရာကြီးနဲ့တပည့်နှစ်ယောက်ကိုမုံမုံဆက်ဆုပ်ခဲ့ကြပါတယ်ဘယ်လိုပဲဖြစ်ပါစေဒါကတော့ဂမ်မီရနေမီကအတူရောင်ဇလံတပုတ်တာဖြစ်ပါတယ်ဒါကြောင့်အများပြည်သူတွေသိရှိနိုင်အောင်လို့တင်ဆက်ပေးလိုက်ရခြင်းဖြစ်ပါတယ်ဒီမှာဒီမဲ့ကျွန်တော်တင်ဆက်ပေးခဲ့တဲ့ဇလံလေးပြီးဆုံးပါပြီနားထောင်သူမိတ်ဆွေများလည်းကိုစိတ်နှပြချမ်းမှချမ်းသာတော့မူကြပါစေခင်ဗျာ